เช่นปีเนี่ยมาชีพวยบ่ชีพวยซะละสิกีอาร์เอละแท้โหลงว่าจาบ่าวะยงนี่ซี้ยงเนี่ยอะสากีอาร์เอกีอาร์เออะเนี่ยอยู่หาไล่ไปကိုယ်တော့ပေါ်တာဒီကျွန်တော်တို့သတ်မှတ်ကြရတဲ့ဒီအားလုံးကတော့အခုဆိုရင်ပြီးတော့မှားနေပြီပေါ့။ဟုတ်ကြီးနေ။အဲထို့တူနောက်ထပ်ဆရာတော်တွေတန်ခါတော်တွေသူတို့မထောက်ခံသူတွေအားလုံးဟာအခုဆိုလို့ရှိရင်ပြီးပေါ့မှားနေပြီ။တက်မလို့သားဒီပြီးနေပေါ့နော်။အဲပြီးပေါ့မှားနေတဲ့အားရရှိတယ်။ဒါလည်းလုံးဝကိုအချိန်မကောင်းတဲ့အချိန်ပေါ့နော်။တက်ဘက်ကမကြရှုံးလားဆိုတော့အဲတက်ဘက်ကလည်းကြရှုံးမှုတွေရှိပါလား။နော်တော်တော်များများအဲ့မှာတက်ဘက်ကကြရှုံးမှုတွေများပါလား။ကြည့်လို့ရှိတယ်ဝင်ခံမှာဗျာနော်ကျွန်တော်ပြန်ပြောနေတယ်လို့ကျွန်တော်ဘလောက်ကြည့်ပဲတက်မှန်တဲ့ချက်တည်းတည်းအမှန်တရားကိုတော့မြင်လိမ့်လို့ပြောရှင်းမှာမဟုတ်ပါဘူးနော်ဒီတော့တက်မှန်တဲ့ဘက်ကလည်းကြာပါလေကြာလာမှအရောက်ကျွန်တော်ကြားသေးရတော့အရောက်90လောက်ကြာတယ်ကြာတော့ဘဟုနဲ့တွေ့ပြီးတော့မြင်ပါလေဆိုတဲ့အတိုင်းဒါရှိတယ်ဒါလုံးဝအောင်စိတ်မကောင်းစရာဘူးဗျာနော်တက်မှန်တဲ့ဘက်ကလည်းအခုတည့်တဲ့တိုင်းပါဗျာနော်တစ်ဖက်ရဲ့ထိုးစစ်ကိုရင်ဆိုင်နေရတဲ့ခါမှာအင်အားမမျှပဲရင်ဆိုင်နေရပါတယ်အဲ့တော့အင်အား90လောက်နဲ့ရင်ဆိုင်ရတာရှိတယ်အင်အား30လောက်နဲ့ရင်ဆိုင်ရတာရှိတယ်အဲ့တော့တက်မှန်တဲ့ဘက်ကလည်းသူတို့ကစစ်အင်အားလိုအပ်လာပြီဆိုလို့ရှိရင်တော့ဒါစစ်မှုမထမ်းမနေရဥပဒေတို့ပြည်သူစစ်ဥပဒေတို့ပြည်သူစစ်မှုထမ်းဥပဒေတို့ပြဋ္ဌာန်းပြီဆိုလို့ရှိရင်တော့ဒါတက်မလို့ကလည်းသူအင်အားလိုအပ်လို့ပေါ့အဲ့တော့တက်မလို့ကလူစုဆောင်မဲ့ဟိဆိုလို့ရှိရင်တော့စစ်ဖြစ်နေတဲ့အခြေအနေမှာပေါ့နော်ဒီဆိုင်ကတက်စီကမလာလေဟောင်းလာမင်းဆိုင်ကတက်စီဆိုတော့မင်းဘယ်သူလဲပါညာဆိုပြီးခေါ်မယ်ခေါ်ပြီးစစ်သားစုဆောင်လိုက်စုဆောင်ပြီးရင်အဲတပတ်နှစ်ပတ်လောက်တနက်ပြင်းပြီးပါတင်ပေးလိုက်မယ်နော်တင်ပေးပြောရတဲ့တခါတည်းခြေထောက်တန်းပို့တာအဲ့တော့ဆိုင်ကတက်စီကမလာလေဆွဲရဆွဲတော့ပြောရရှင်အဲ့မှာလမ်းမှာမှာအိတ်ဒီမှာရွေကောင်းလေးတွေဆိုလို့ရှိရင်တော့ဟောင်းလာမင်းလာမင်းအကုန်လုံးလာနော်ဂျာနဲ့ချီပြီးတော့ထောင်နဲ့ချီပြီးကြားတယ်ကြားတဲ့အတွက်ကြောင့်မို့လို့တွေ့သမျှလူတွေစွဲနေတယ်စွဲပြီးတော့15ရက်တင်တန်းပေးမယ်ပြီးတော့ခြေတန်းထွက်မယ်အဲ့တော့ရွှေလေးစွဲတဲ့လူတွေရွာတွေကိုနေငင်းတောင်တောင်ဝင်ပြီးတော့လူစွဲညဘက်တွေလူစွဲစွဲပြီးတော့အင်အားဖြည့်ပေးတယ်အဲ့တော့အခုဆိုရင်တော့တွေ့သမျှစွဲပါလေကြားတဲ့ခါမှာအင်အားပြုတ်တော့ဖြစ်သွားတယ်ပြုတ်တော့ဖြစ်သွားတော့အရှိမအသေးခံဘူးတပါဆက်လို့ရဆိုတော့လမ်းမပေါ်မှာထွက်ပြီးတော့တွေ့သမျှလူကိုစွဲတော့တက်မလို့ဘက်ကလည်းဘယ်တော့အရှုံးပေးမလဲဆိုလို့ရှိရင်တော့ကျွန်တော်တို့စစ်သားကုံမှာပေါ့ဗျာစစ်သားကုံပြီးတော့အဲ့လိုအဲ့တော့ကျောင်းမြန်မာနိုင်ငံမှာငင်းငင်းကြီးကတော့ရဖို့တော့မလွယ်တော့ဘူးအဲအနေနဲ့ကတော့အကုန်လုံးဟိုအားရစရာကောင်းပါလေဒါပေမဲ့တိုက်ပွဲများကိုပေါ်ဆောင်တဲ့ချိတ်ဆက်မှုနဲ့နိုင်ငံရေးအရာဟိုကျွတ်တင်ဆွေးနွေးတဲ့အပိုင်းမှာတော့အားရစရာမရှိသေးပါဘူးကျွန်တော်တို့ဒီတိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့တွေတော်တော်များများကတော့ကျွန်တော်တို့ရဲ့ဟိုရင်းမှတ်ချက်တွေကိုထုတ်ဖော်ပြတာဖြစ်ပါပဲဟိုထုတ်ဖော်ပြတာဖြစ်တာပေါ့လေဥပမာကျွန်တော်တို့ဒီ27ရာစုပင်လုံလိုနေရာမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့တိုင်းသားတော်လိုင်းအင်အားစုတွေစုပေါင်းပြီးတင်ထားတဲ့ဟိုဖက်ဒရယ်မူလို့ဘာလို့ရှိတာပေါ့ဒါပေမဲ့အခုနောက်ပိုင်းဒီຫນွေဦးတော်လိုင်းရင်းမှာစုဖွဲ့ပြီးတော်လိုင်းရင်းလုပ်နေတဲ့အဖွဲ့တွေရဲ့မူဝါဒကတော့ဘယ်အဖွဲ့ကဘယ်လိုသွားမလဲဆိုတာဟိုကြီးညာချက်တင်ရှင်းရှင်းလင်းလင်းသိမရှိသေးဘူးပေါ့နော်အဲ့တော့ဘာပဲဖြစ်ဖြစ်ဟိုတချို့အဖွဲ့ကတော့ဒီဟိုစစ်အာဏာရှင်စနစ်ကိုအပြီးတိုက်မယ်ဆိုတဲ့ရင်မှန်းချက်မျိုးတော့ကြားနေရတာပေါ့အဲ့တော့တလောက်နဲ့မလုံလောက်ဘူးလို့ထင်ပါတယ်တိုက်ပွဲများကိုအားရတော့လည်းပဲတိုက်ပွဲအလွန်အတွက်ကျွန်တော်တို့စူးစီမှုတွေတော့အားရစရာမကောင်းသေးဘူးလို့ပြောချင်ပါတယ် You're going to defeat that advantage. They have the artillery, they have the airplanes, they have the mortars. We do have enough heart, we do have enough moral, we do have enough humanity. That's the way how we're going to defeat them. Even we don't have physicalmaterial are not enough but this is enough now they have record volunteers their ranks have never been stronger their victories never greater The ballot box failed them. Their peaceful protests were met with force, so they're taking the fight to the military. Myanmar's new revolutionaries are on the march. Oh, ကျွန်တော်ကဒီကျွန်တော်တို့မျိုးတွေထဲမှာလဲဟိုဝန်ထမ်းတွေပြောနော်အချင်းဦးစီးတို့ရဲတို့အဲ့လိုမျိုးဒီပညာရေးအတော်တွေဆိုလဲအဲ့ဒီပညာရေးဘက်ကယာတူကြီးကြီးမမတွေပဲသူတို့လည်းအကုန်လုံးစီဒီယန်လောက်ခဲ့ပြီကျွန်တော်ကအငငယ်လေးတည်းကကျွန်တော်ဒီကျွန်တော်ဖေကကျွန်တော်ကိုအချင်းဦးစီးထည့်တယ်ဒါပေမဲ့ဟိုရွှေးချယ်ပေါ့အဖေကတော့ဒီလက်နက်ကင်ဝင်အဖေကတော့ဟိုလုံးစီချင်တာပေါ့နော်ဒီစစ်တပ်တဲ့ဝင်ဝင်မဝင်ရဲတော်ပေါ်တဲ့ဝင်မဝင်အချင်းဦးစီးတဲ့ဝင်ပေါ့သူကအဲ့လိုအဲ့တဲ့မှာကျွန်တော်ကတော့အစ်စစ်သားဆိုကြောင့်ငငယ်လေးတည်းကိုကြည့်မြင်တာသူ့ရဲ့ယူနီဖောင်းပုံစံကိုကျွန်တော်မကြိုက်တာကျွန်တော်ကရဲတော်တအားယူတော့တယ်အဲ့ဒါကျွန်တော်အိမ်မှာတနေ့ငါအရာရှိဖြစ်ရမှာဆိုတော့ရွှေချယ်ကျွန်တော်အမြဲထားတာ
စစ်ကောင်စီအာဏာမသိခင်ကတော့သူကပဲခူးတိုင်းဒေသကြီးမြန်မာနိုင်ငံရဲတပ်ဖွဲ့မှုခင်ဌာနမှာတူတက်ချက်အဖြစ်တာဝန်ထမ်းဆောင်ခဲ့သူပါသူရဲ့မိသားစုဝင်တွေကလည်းအစိုးရဝန်ကြီးဌာနတွေရဲ့အရာရှိတွေဖြစ်ပါတယ်အေရောင်ဖက်အမျိုးသမီးဖြစ်သူကလည်းဇမ္မာရေးဝန်ထမ်းအဖြစ်တာဝန်ထမ်းဆောင်ခဲ့သူပါလေမယားနှစ်ယောက်လောက်ကစီတံပြုတ်လုတ်ပြီးခင်ယူထေချွန်းနယ်မြေမှာလာရောက်ခုလောက်ကတော်လရင်တာဝန်တွေကိုထမ်းဆောင်ခဲ့ကြပါတယ်။သူကအခက်အခဲတွေမျိုးစုံကြားကနေယာထူးကိုဆွန့်လို့မိသားစုနဲ့အဆက်အသွယ်ဖျက်ပြီးယုံကြည်ချက်အတွက်စီတံပြုတ်လုတ်ခဲ့သူဖြစ်ပါတယ်။စစ်ကောင်စီအာဏာသိမ်းပြီးလပိုင်းအကြာမှာပဲစီတံပြုတ်လုတ်ပြီးကရင်အမျိုးသားအစည်းအရုံးခင်ယူတက်မှ6နယ်မြေမှာလာရောက်ခုလောက်ခဲ့ပါတယ်။ကျွန်တော်တို့ခေတ္တဝန်ဆိုလို့ရှိလို့ရှင်ကျွန်တော်စီတံလောက်တဲ့ချိန်ဆိုရင်ဒီ PDF ဆိုပြီးတော့ကောင်းကောင်းမပေါ်သေးဘူးဗျဒီရတ်တူတင်နှန်းသမားတွေလောက်ပဲရှိတယ်ဒါမဲ့ကျွန်တော်တို့အဲ့ဒီတက်မှာချောင်းကိုရှောင်းတင်းပြီးတော့အမှဒီ ARD တိုင်းရဲ့ passion ဆိုပြီးတော့တို့ ARD ကိုစားပြုဆိုပြီးတော့ဖွင့်နိုင်ခါရရှိတယ်အမှတော့ကျွန်တော်ဒီထောက်ပေါ့နော်အဲ့ဒီနီးပြားအဖွဲ့ဝင်တူအနေနဲ့ဒီထောက်တောင်းဝင်ကရေးတောင်းဝင်ကကျွန်တော်ဆောင်ရွက်ခဲ့တယ်ဒါမဲ့ကျွန်တော်တို့လက်တော့ကဒီလက်နက်ယူရင်စုပေးမှာတွေဟိုစီရန်လောက်ခဲ့ရင်အကူကြီးဆောက်ရှောက်မာတွေဘယ်ဟိုသွားတွေဘယ်မှလက်ကျိုးမာမရှိဘူးကျွန်တော်တို့ကဖြစ်ကျင်အဖြစ်အခြေဦးတည်းရာကျွန်တော်တို့အကုန်ဆုံးဖြတ်ပြီးတော့မှကျွန်တော်တို့ကဘယ်ရောက်မှမှန်းလည်းမသိဘူးဘယ်သူနဲ့တွေ့မှမှန်းလည်းမသိဘူးဖြစ်ကျင်အဖြစ်ဆိုပြီးတော့ကျွန်တော်ဆုံးဖြတ်ပြီးတော့ထွက်ခဲ့တာပေါ့နော်စုကြည့်ပါရခဲ့တာလည်းမရှိပါဘူးစီရန်လောက်ခဲ့တာကလည်းဘယ်တော့မှနောင်တာမရဘူးလို့တပြက်တသားပြောလာပြန်ပါတယ်ကျွန်တော်စီရန်လောက်ခဲ့တာတော့ကျွန်တော်နောင်တာမရဘူးဘာလို့လဲဆိုတော့ကျွန်တော်တို့ခေတော့ဆိုရင်ကျွန်တော်တို့ဒီစီရန်လောက်ခဲ့ကြဆိုရင်PDF ဆိုတာလည်းမပေါ်သေးဘူး။ဘယ်သွားပြီးတော့ဘာလို့မှမှန်လည်းမသိသေးဘူး။ကျွန်တော်တို့ကဒုက္ခဆိုတာရောက်လာတာသိတယ်။ဖြစ်ကျင်ရဖြစ်ဆိုပြီးကျွန်တော်တို့ဆုံးဖြတ်ခဲ့တော့တောင်းတောင်းအခုဒီမှာဒုက္ခဖြစ်တယ်ဆိုတာပါမွားပါရှိတယ်ပေါ့နော်။ကျွန်တော်တို့တော့ဆိုရင်ကျွန်တော်တို့တဲဟုတ်ကန်ရဲ့အရှိမန်နဲ့ဒီ BGF ဒီစာကားသားတွေရနေပြီးတော့ကင်းနေပတ်နေတယ်။ COVID ကာလနဲ့တဲဟုတ်ကန်နဲ့ပိတ်ထားတယ်။တဲဟုတ်ကန်မန်နေဂျာကကျွန်တော်တို့ပေးမတဲဘူး။ဟိုတဲလို့မရဘူးပေါ့နော်။တွင်ဖန်းခံထိမယ်ဆိုကျွန်တော်တို့တောင်းပန်ပြီးနှစ်ရက်ပဲပြတောင်းပန်ပြီးတော့နေအောင်မှာ BGF တွေပတ်တမျိုးလုံးမာရှယ်လောအချိန်နဲ့လူတွေကမရှိသူတို့လူတွေကြီးပဲအဲ့လိုခက်ခဲနေကြုံခဲ့ရတော့ဗျာဟိုဒီမှာတောင်းတောင်းလောက်ကကျွန်တော်တို့အသိဘာမှဖြစ်တော့ဘူးနောင်တလည်းမရဘူးနော်အဲ့ဒီချိန်မှာကျွန်တော်ဒီလေးရောတိုက်ပွဲမှာတော့ကျွန်တော်တိုက်နေတဲ့ချိန်မှာတော့ကျွန်တော်ဆရာကိုဒီကက်စီကျွန်တော်ဖုန်းခေါ်လိုက်သေးတယ်ဒါပေမဲ့ဆရာကတော့ပြောတာပေါ့ဗျာလူဆိုတာကတော့ကိုယ်ရွယ်ချမ်းတဲ့ကိုယ်ပဲပေါ့အပြစ်တော့မတင်ဘူးဒါပေမဲ့ခဏပြောသလိုမင်းလုံနေတဲ့လမ်းတွေကမှားတယ်လို့တော့မဆိုလို့ဒါပေမဲ့အန်နေအရန်များတော့ပေါ့နော်ကိုမိသားစုကိုထိခိုက်ပါလေမင်းတွေးပြီးပြီလားအာဆရာလို့ကျွန်တော်ဆုံးဖြတ်ပြီးပြီတကယ်လို့မင်းပြန်လာခြင်းနဲ့ဆိုရင်တော့နောက်တစ်လနှစ်လတွင်ပြန်လာငါအယူခံဝင်ပြီးမယ်မင်းအချုပ်တော့ကြမယ်တောင်းပြန်တန်းဆောင်လို့ရမှာပေါ့နော်ငါလုပ်ပြီးလို့ရတော့အဲ့ဒါတော့တကယ်လို့မလာဘူးဆိုရင်လည်းမင်းသဘောပေါ့ငါတို့တော့ထပ်မဆက်သွင်းနေတော့မင်းမိမဲအစဉ်ပြေအောင်နေငါတပည့်ဆိုတော့တန်အောင်တဲ့ကုန်းနေတော့သူကျွန်တော်ပြောခဲ့တယ်ကျွန်တော်ကလည်းသူ့ကိုပြောခဲ့တယ်ဟုတ်ကဲ့ပါဆရာကျွန်တော်အစဉ်ပြေတယ်ပေါ့နော်ကျွန်တော်ရွေးချယ်တဲ့လမ်းတော့ကျွန်တော်နောင်တော့မရဘူးဒါပေမဲ့ဆရာကကျွန်တော်တတိယလို့ပဲကျွန်တော်ဆရာကျေးဇူးတွေရှိခဲ့တဲ့ကြောင့်မို့ကျွန်တော်လှမ်းနှုတ်ဆက်တာကျန်တဲ့ဒီစော်ကားပြီးဂျင်းဘဒီ KNU ဘောင်းဝင်ပြီးတော့ရဲတွေကိုစော်ကားတဲ့ပုံစံမျိုးနဲ့လည်းကျွန်တော်လောက်တာမဟုတ်ဘူးဒါရှေ့တန်းတနေရာမှာကျွန်တော်တို့ရောက်နေတယ်ဒါပေမဲ့ဆရာကိုတတိယလို့တေဝါနိုင်တော့ဗောဗျာကျွန်တော်တို့အနေထားနဲ့ကြာတော့အမှတိုက်ပွဲဖြစ်နေတော့ကိုကိုယ်တိုင်ဝင်တိုက်နေတော့တေဝါနိုင်အဲဒါကြောင့်မို့လို့ကျွန်တော်ကကျေးဇူးရှိခဲ့တဲ့လူတွေကိုနှုတ်ဆက်တဲ့သဘောပဲဒီအာဏာသိမ်းမှုနောက်ပိုင်းမှာကျတော့အဲ့လိုစစ်တပ်ကနေရောဝင်ပြီးတော့ကိုယ့်အရာရှိကိုဟိုအတက်ကိုကြည့်တော့ငငယ်လေးရှိသေးတယ်ဗျာကျွန်တော်ပြောတာယာတူအဖြစ်ကြီးရဆုံးမဲ့လေလူဆိုတာကထမဲသားတာအသိဉာဏ်တော့နည်းနည်းတော့ရှိရပါတော့သူတို့ကြတော့အဲ့လိုမဟုတ်ဘူးအဲ့လိုမင်းနေငါနေနဲ့ဟိုငါနေနဲ့ကင်တော့လို့မူးမလင်းသေးဘူးဗျာလူမရိုင်းနေစကောင်တွေကမူးလာရင်အဲရဲစခန်းနဲ့လာပြီးတော့သူ့ရဲ့စက်သားတွေကိုဆဲတယ်လို့လို့ရဲတွေကိုဆဲတယ်လို့နဲ့အဲနှစ်ပွင့်လောက်တဲ့ကောင်ကအဲ့လိုမူးလင်းလာတဲ့ပတ်ဆဲအတက်ကြည့်လိုက်ရယ်20နဲ့23ကျွန်တော်ထပ်တော့ငယ်သေးတယ်အကျန်တဲ့ဒီကျွန်တော်စကောင်မှုတို့ဘာလို့ကတော့သူတို့ယာတူတွေပဲအထီးမှကြတော့သူတို့ကပြောကြအောင်လွတ်ထားပြီတော့ဒီကောင်နဲ့တဖြည်းဖြည်းဆိုးလာရဲစကန်းနဲ့အဲရဲမေးတွေကသာအဲလိုဇက်လန်တွေကရှုပ်လာကျွန်တော်တို့ကမျက်စိတွေအနောက်လာအနောက်လာတော့ကျွန်တော်ကတော့ပြောတယ်မင်းလို့ချင်းမင်းကြားရနေရသွားလို့ငါတို့ရဲစကန်းနဲ့မှလာမလုံးနဲ့မင်းတို့မင်းတို့အာနာတိုင်းနိုင်ထိုင်းနိုင်ငါတို့စိတ်ဝင်စားရဲစကန်းနဲ့မှတော့မင်းအော်ကြီးဟစ်ကျင်းနေအဲလိုစက်တည်မရှိဘူးကျွန်တော်နဲ့လိုင်းငန်းချင်းကတ်နေတော့အဲလိုကျွန်တော်ကတော့ဝင်ပြောတယ်ဒါပေမဲ့ကျွန်တော်ရှိတဲ့ချိန်ဆိုတော့သူကတိတ်မတောင်းချင်ဘူး